ကင်နီပြည်နယ်ကတိုက်ပွဲတွေအတွင်းမှာသေဆုံးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ရုပ်အလောင်းတချို့ကိုတော်လှန်ရေးတပ်ဖွဲ့တွေကမြေမြုပ်တချို့ပေးနေတာပါ။ကင်နီပြည်နယ်ဒီမော့ဆိုမြို့နယ်အရှိချမ်းကိုစစ်ကောင်စီတပ်တွေအလုံးရင်းစစ်ကြောင်းထိုးလာတဲ့အခုနှစ်မတ်လကစလို့တော်လှန်ပူပေါင်းတပ်ဖွဲ့တွေနဲ့နှစ်ဖက်တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတာဖြစ်ပါတယ်။ဒီတိုက်ပွဲတွေအတွင်းမှာသေဆုံးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ရုပ်အလောင်းတွေကိုတကူးတကမဟုတ်ဖ ೇನೆ နည်းမြေရှင်းလင်းလို့ရင်ကြုံရင်ကြုံလို့အရင်ကလည်းတကြိုပေးနေတာဖြစ်တယ်လို့ကင်နီမျိုးသားများကကွယ်ရေးတပ် KNDF ရဲ့ဗဟိုသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကအခုလိုပြောပါတယ်။အာကျွန်တော်တို့အနေနဲ့ကဒီဟိုတိုက်ပွဲတွေထဲမှာဟိုကျွန်တော်ရင်ဆိုင်တိုက်ခိုက်ကြတယ်ဆိုပေမဲ့ကျွန်တော်သေဆုံးသွားတဲ့အခါမှာကျွန်တော်တို့လူသားဆန်မှုပေါ့အဓိကတော့လူသားဆက်ဆံတဲ့ဟိုသေဆုံးခွင့်ပေးတာမျိုးပေါ့နော်ကျွန်တော်တို့ကဒီဟိုသေဆုံးသွားတဲ့ရုပ်လောင်းတွေလူသားဆန်မှာကျွန်တော်ပြန်မြုပ်ပေးတာမျိုးပေါ့ဆိုတာမျိုးလုပ်ပေးပါတယ်ပေါ့နော်ရှင့်မှာလည်းဒီတစ်ခုတည်းမဟုတ်ဘဲနဲ့ဟိုတိုက်ပွဲတော်တော်များမှာလည်းကျွန်တော်ရဲဘော်တွေတော်တော်များကဒါဟိုပြေဆုံးသွားတဲ့ရုပ်လောင်းတွေကြံခဲ့တဲ့ဟာမျိုးဆိုလို့ရှိရင်ဒါယူဆောင်ပြီးတော့မှကျွန်တော်တို့မိရှိုးတချို့ပြရတယ်ညွန့်နံပြရတယ်ကျွန်တော်တို့တော်တော်များလုပ်ပါ2021ဆရာနာသိမ်းပြီးတဲ့နောက်ကင်နီပြည်နယ်မှာစစ်ကောင်စီတပ်ကိုခုခံတော်လှန်ကြတဲ့အင်အားအကောင်ဆုံးလက်နက်ကင်တပ်ဟာကင်နီမျိုးသားများကာကွယ်ရေးတပ် KNDF ဖြစ်ပါတယ်နနစ်တာအတွင်းတိုက်ခိုက်ခဲ့တဲ့တိုက်ပွဲပေါင်း1000ကျော်အတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင် 2000 ကျော်သေဆုံးခဲ့တယ်လို့ KNDF ရဲ့နနစ်တာစစ်ရေးအစီရင်ခံစာထဲမှာထည့်သွင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီအနေနဲ့ကတော့ဒီတိုက်ပွဲတွေထဲမှာဒီသူတို့ရဲ့တပ်သားတွေပေါ့နော်သူတို့တပ်သားတွေကိုနောက်ကဒီမှာတောက်လျှောက်ဒါမိတ်ပြီးတဲ့အခါမှာဟိုသူတို့ကဒီနောက်ပိုင်းမှာဒီဟိုလူရင်အားပေါ့နော်လူရင်အားဆမတန်တုံးပြီးတော့မှစစ်ကြောင်းထိုးတာမျိုးတွေလုပ်တယ်ပေါ့။အဲ့ဒီအခါမှာဒီမြေပြင်တိုက်ပွဲတွေမှာကကျွန်တော်တို့ဘက်ကအာပြန်ပြီးတော့ချင်းမွန်တိုက်ခိုက်တဲ့ခါမှာသူတို့အတိဆုံးများတယ်သူများလဲသူတို့ကဒီတိဆုံးသွားတဲ့ရုပ်လောင်းတွေသူတို့ပြန်ကောက်လေးကောက်ထားမရှိတော့ဘူးနော်သူတို့ရတဲ့လက်နက်မျိုးပေါ့လက်နက်တလက်လက်နက်ပေါ့ဒါရပြန်ဆွဲပြီးမှသူတို့ပြန်ဆုတ်တာမျိုးတွေနောက်ဒီအသေးခံပြီးတော့တတ်ခိုင်းတာမျိုးတွေတော့ချောက်စစ်ကောင်စီကလှုပ်တယ်နောက်ပိုင်းမှာလှုပ်တယ်လှုပ်တဲ့ခါမှာကျွန်တော်တို့ဘက်ကချင်းမွန်တိုက်ခိုက်ရင်လည်းဒီတချို့ရုပ်လောင်းတွေကတော့ကျွန်တော်တို့ဟိုမရှင်းနိုင်ပဲကြံခဲ့တာပေါ့အဲ့ဒီခါမှာတော့ဒီလိုမျိုးနည်းနည်းတိုက်ပွဲပြန်ချိန်တဲ့ခါမျိုးမှာဖြစ်ကျွန်တော်တို့ပြန်မှဝါမီတော့မှဒီညမှာပြန်ရှင်းတဲ့အခါမှာသူရရုပ်လောင်းတွေကိုဒီလိုမျိုးတွေ့တဲ့အလျောက်ပေါ့နော်ကျွန်တော်တို့ဒီမြုပ်နှံပြီးသားမျိုးတွေလုပ်တယ်ဆိုတော့အဓိကတော့သူတို့အနေနဲ့ဟိုလူသားဆန်စွာနဲ့ဘယ်လိုပြောမလဲတည်ဆုံးပြီးတဲ့အခါမှာတော့လူသားဆန်စွာနဲ့ဘောကကူကောင်းဖို့ပေါ့လေပြီးတဲ့အခါမှာကျွန်တော်တို့ဒီ Greenie ရဲ့ဟိုဘယ်လိုပြောမလဲရိုးရွာတွေရှိတယ်ရိုးရွာယုံကြည်မှုတွေရှိတယ်ဒါရင်းနဲ့လည်းကျွန်တော်တို့ဒီဘက်ကတွေမှာမြုပ်နှံပြီးတဲ့အခါမှာလှုပ်ဆောင်ပြီးသားမျိုးတွေရှိမှရှိရဲ့ပေါ်ကအလုပ်ပြီးသားမျိုးတွေလောက်ဆောင်မျိုးလည်းရှိတယ်ပေါ့။အဓိကတော့ကျွန်တော်လူသားဆန်မှုပေါ့။ကင်နီပြည်နယ်အတွင်းနေရာအများစုကိုလည်းတော်လိုင်းအင်အားစုတွေကနယ်မြေစိုးမှုမှုအသာစီးရရှိထားပါတယ်။လက်ရှိမှာတော့တော်လိုင်းတပ်ဖွဲ့တွေသိမ်းပိုက်ထားတဲ့ထိုင်းမြန်မာနယ်စပ်ကမဲဆက်မြို့ကိုပြန်ရောက်ဖို့စစ်ကောင်စီတပ်ကထိုးစစ်ဆင်နေတာကြောင့်ဖားသောနဲ့ဘော်လခဲမြို့နယ်တဝိုက်မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်ခင်ဗျာ။